bukhala te tiwa mauti ba mu thobor ke lo solata mu tinya e yata upa phatho ne tu tanapo ne alupwe do ne di ta e a agi aklo de sephoni lo ta e do tanapo ne dito ko wa dito to kete go ko wa da ni lo dine to phae puwa te pa ta e do sokto me ge so hi so kho wi sokto me ge pala pe e otgani e pwa thale basa he pwa tanapo me de te ba ni labta o mu bu ta e le mu khu do hi kho dito ko lo pwa do ta tu phi tan yo go ni ke thota u thota do pwa te te we da ba lo pna hu ba we le pwa do ta e ti ta pha si lo ata ta ga do to ga le e lu ta du ma lo basa le tu ga do to ga pho ko tanapo lu ta to u we da ba awati sikado we tanapo me tu do to tho basa me u the te se ni ke gi we da lo me le tanapo lo tu ga do to ga pho ko to u we ho pati ba we no bu we ta sa lo pa ta e ti ta pha e lu su ke ta te a lu ta ta ni pati ba we da ni lo no bu we lo u do so hi so kho te ta pha si ko di ni e to lo bu me kwa we ta te ta pha yi pati ba do ti nya ba bu we lo ta ta e ta kha ni de lo bu we da ba lo tanapo ko pa pa hu we da ni lo ပမစီလာပဲလူတာဘာသာတနပမီတိုဘာနေအဘလီယဖို့တိုဝဲတာဘာလို့သာစာဖူလာတာနီယိုဝဲဒစီဘလက်တီတဖာအာဒတ်ကီလာပဝဲတာအနီနော်လောဘဝဲသာစာဖူတီတဖာဖဲပဝဲတာအတော်ခါခူထဝဲဘွာလာအဲအော်လော်တီလော်ဆဲနီလော်ဘာမနီအခိုလန်နေတာအနီညော်တို့နေဒီဝဲတနပနီလော်တနပနီအလူပွေတို့နေဒီတာအနီနော်ပတိဘကတော်ဝဲသာစာတနနော်တကတော်တကအဲ့လူသာတို့ထက်လက်ပါစာလက်တကတော်တကအဖို့ခုတဏပတ်တို့ဝေဒါပါနေပတိပပဝေဒါလောမေလတကတော်တကတဏပတ်တိတဖတို့ဝေဟုဥထဝေဒါတော်တသုပဖို့တဘဖို့နေလောမဥဝေတော်တသုဥတာဟုတသုကိုတဝတော်လောပလောအဲ့ဝေတကဟောနေလောတဘလတခဘဘယုစကောလပမေမာတတမီလာလာပိပအတာမိတမင်တပအတာဘာနီနောတအဲ့လပအဲ့တတဖပကတုဘဝေဒီတိုပလောဘီလောတောလတအဲ့ခုနီနောပမေအထလဲဘစာမေလပတနာပတူအဟုပတအဲ့တတဖကေထောဝေတတခောတဲနီနောထနိကာဒီဘမေလတနာပတူအဟုတဆုကမုတီလတကတော့တကဖောခိုစစ်ကောကလောရှာဝဲလောပမေတူပါတတိတဖိုင်နေလောပတပူခဲအုထဝဲယမိတူတိတူဖလောတာတော်ပတ်တကဤယကဘတူတတုလောဘီတလောဘီတို့နေဒီဤလောအခုတို့ခုဖဲဤတို့တိတူဖလောတာညီဘအခါတခွတ်တန်းရအုပ်ဝဲဒီလောယကမလောဖာယတာတော်အော်ဒီနီလောပမေနိဘပလောအဖဒူဝဲတာတော်နာဖလောပောနေကဒိုနေဘဝဲတတုမီတမီထောပေါ်နီလောဘမနုအခိုလနဲ့ပမေမာတတမီလလပတလောဘယုတဘနီလောပလအပွားတော်ဥဝေဒတော်တဏပလပဖို့ခုနေပမေမာတတမီလလနပနိပွားဟုတအဲ့လဘလူပါတိတဖစိကောဟိဝေပွားသိနီလောမေလောအပွားအဟုဟိဝေပွားတကခုကရဂေဂေတူလထဘနီလောမေလောဥတော်တဏပအဟုဥဝေတော်တဆကမှုအထတော်ပလဝေပတကမသိနီလောတတိတဖဤပစီသိစိကောလတအီမိတအဲ့လလောတိလောဆေတော်တဲ့လလဆုနာတခဏီလောမိလတလူပပယုတလပမေမာတတမီလလတပအတပဟုအိုဘဝဲဖူဖူညညောနီလောလောရောပိုမူဘဝဲလတပပတုပတနီလောပနိဘစကောဝဲတအတော်တတုဖိတညောလလပပွဲနီလောအခုရဲ့တော်ဆွထွေပါရဲ့တော်ပွဲတိတဖခဲလောမောပကကိစကမုကေထဲပွာလဲပွာတကတအဲပွာတုလပဖခုထဲလေတဆလတတော်တနပလဖခုထဲလနေတကေအမိကေကွာတော်စကမုကေထဲတလအကေတတဖိုင်နေပကဒိုနေဘကေတတုဖိတညောထဘနီလောတပလီဒိုမလောမောယဆုရဘတူကနာဒရကေ